တခင်ကြီးစထုံးမယ်ဗျာနော်ဟဲ့ဒါတော့တခင်ကြီးပြိတ္တဖြစ်ပါပြီလက်ဩပါနော်ဘလို့လာလဲတဲ့ကျွန်တော်ကားနဲ့လည်းလာလို့ရတယ်လမ်းလျှောက်ပြီးတော့လာလို့လည်းရပါနော်စပိန်နဲ့လည်းရပါတယ်เนาะကျွန်တော်မြောက်တကုံစစ်တောင်းလန်းစီရီမတ်ဘေးလန်းတက်တက်ဝင်လာပါကျွန်တော်တို့ဝမ်းလက်ပါကဲစပိန်လုံးပေါ်ပါ ਈ လားเนาะပိုဆုံဘတ်လမ်းမပေါ်မှာရှိပါတယ်39ရက်ွက်39ချင်းတွင်ဖြစ်ပါတယ်เนาะညအကြောင်းတွေကကြောတော့ကျွန်တော်မူးတော့ကျွန်တော်လည်းမှတ်မိညအကြောင်းတွေကကောင်းပါတယ်เนาะလက်ဝမ်းပါလက်ဝမ်းပါတို့ပါအာယူပါလို့ရ6ပြီမင်္ဂလာပါ၄သိန်းနာမည်ခေါ်ရပါတဲ့အာနာမည်တူနေရလေကျွန်တော်နာမည်ကျွန်တော်ပြန်ခေါ်ရမှာလားကိုတရားဆိုဝမ်းလက်ပါဗျာဝမ်းလက်ပါတရားဆိုလို့နာမည်မှဲ့ထားလူတွေကကိုရုပ်ချော်တဲ့လူတွေယူပဲအာယူပါ၄ခေဘက်ဝိုင်းပြီနော်ကောင်းပါလေလက်ဝမ်းပါလက်ဝမ်းပါဝမ်းအော်ပါเนาะဟုတ်ပါတယ်ဝမ်းအော်ဖြစ်သွားပြီဗျာเนาะဟုတ်ပါတယ်ကိုစောဘိုးကစစ်တောင်းမှတ်တိုင်ပါเนาะကျွန်တော်စင်းပါစင်းပြီးဆိုင်ကင်ခါရခဲ့ပါเนาะတစ်ထောင်ပေးရပါရဲ့ရှင်ပေါက်ကန်နေကန်းခါလာခဲ့ပါเนาะโอ้ရောင်းနိုင်ပါပြီဗျာကင်မရာဝမ်းအော်ပါဗျဝမ်းအော်ပါကျွန်တော်ကနည်းနည်းလေเฮ้ยตูเฮ้ยไล่ดิเบลลี่ไม่ขับรู้ล่ะเอ้าดิเบลลี่บินมาถั่วได้เบลลี่อ่ะช้ารู้ท้ายดิพอดีอ่ะมารู้ว่าทุกข์ตอไปอู้อู้พอดีอยู่ป่ะจะมากันมั้ยฮะกูเคลมมาหมดแล้วเดี๋ยวกูต้องนี่จ้ะคุณรู้เคลมมาหมดเฮ้ยအာရီစီကဖနဲ့တောင်းပေးပါလားတဲ့ကျွန်တော်ဘာဖနဲ့ရှိပါလားကျွန်တော်စီကတောင်းလိုက်ရတာအခုကျွန်တော်ဖနဲ့ခုလက်ရှိဆိုရရှိုးွားဗျာနော်လိုချင်တော့ကျွန်တော်ဒယ်လီနဲ့ပို့ပေးလိုက်ပါမယ်နော်ဖြူနီပါနော်အောက်ကနေအောက်ကနေအဲဒီအနီအပြာလေးတင်တော့ပတ်တယ်ဟောဒိန်းလေးဟောဒိန်းကျေးဇူးတင်ပါတယ်။အားကိုးကျေးဇူးပါ။ဘရော့ကြည့်ရလို့ပါတဲ့။ဩော်အတော်ကြီး။ကဝမ်းအော်။မဲ့ဝမ်းအော်ပါ။ဟုတ်ပါ။ဝမ်းအော်ပါ။ကဲရှင်နေညီလို့ပြန်တော့ကြီးကောင်းနေတော့တဲ့ဟုတ်ကဲ့ပါနော်ရှင်းပြပါဦးဗျာနော်ဒါကတော့ရှုံးထွက်ပေါ်ဖြစ်နေပြီဗျာနော်ရှင်းနေတဲ့ကတော့ဖတ်ရမယ်ဗျာရှင်းနေနော်အေးစင်ကြယ်လို့လှုပ်လိုက်တဲ့ဟုတ်ကဲ့ပါစင်ကြယ်မရှိဘူးရှိုးသွားပဲရှိရကျွန်တော်က2500တဲ့ဟိုပြုစားရေးကြည်ရသေးတယ်ကောင်းပါရဲ့နော်စောသေးနေတယ်ဗျာနော်ဒါမှဒါဒီနေ့ရှုံးထွက်ပွဲနော်ဒါဒီချိန်ကလူနေတဲ့အချိန်ပဲဘလူပဲခက်ခက်နေမှာပဲဘယ်ပွဲမှမဟုတ်အထစ်ပွဲခက်လေဒီချိန်လူနေတဲ့ပွဲကနော်အဲ့လိုဆိုနေကင်းမိုင်းကမှလူတွေကအလုတ်အားတဲ့အချိန်တွေကမနေ့ပိုင်းလှုပ်လှုပ်နေရလို့နော်အကုန်လုံးကဆက်ပြီးလုံးပတ်သွားပြီဗျာနော်မကမတူဝဲမှာနော်ဒါကျွန်တော်တို့လေသုံးအောင်တင်ရဆိုရင်တော့တခင်းပတန်တင်းတော့ခက်ခဲကစားနေရပြီနော်စာပဲတလုံးပေါက်ပါတယ်အားတစ်စာပဲ31ပါ31ပါအဲဒီဘက်ကဖိုက်တာနော်ရှိန်းလေးပါနော်ကြာဝတ်အတွက်မှတော့41ပါပတန်စီတာဒီမင်းတို့ဒီဘက်ပဲရောအောင်ရအောင်ဆုံးလားเนี่ยเมซ่าไหนล่ะเนี่ยอาทิตย์ตะเต็มไม่จ๋าอ๋อตัวอาทิตย์เนี่ยหมูเล็ดต้องตัวเล็ดต้องเล็ดตะเกยจ๋าคุยดีมาพี่
မတော့ရောက်တော့ကိုမဲတော့မလာဒီလာဒီလာလာပဲကျင်းသိကြည့်ရေတော်ရဲကြည့်ရတဲ့အဲ့ဒီစာပေနောက်တက်တလုံးပေါက်တယ်ဗျာအမှတ်ကတော့ 5 ဝဲမှာဒီအသေးစွဲလုံးတော့အသေးနဲ့ပို့ပြရတယ်ဗျာနော်အပေးလေးလိုက်နိုင်ကြရပြီနော်အဲ့ခေါင်း 5 ပို့ဝမ်းလာတာဘာသာဝင်လဲဟောအပေးအနာဝေးလိုက်ခွင့်ရနေပြီးတော့လေလိုက်ခွင့်ပေးကြရပြီနော်ဒီဘေးမှာလိုက်ခွင့်ပေးကြရပြီဒီတော့ဘေးမှာလေအဲ့ကြောင့်ချစ်သူဘုရားချမ်းပါတယ်ဟုတ်ကြည့်တော့ပါနဲ့ဟုတ်ကဲ့တက်စပေါ့ပါလေဖြည်းဖြည်းတော့ပါလေလိုက်ဝင်ပေးတာရပြီနော်ပြင်ပြီးလေလိုက်မဝင်ရဖြည်းဖြည်းအားပေးလို့ရပြီနော်ဟုတ်ချီဖောင်းသွားတယ်ဗျာနော်ကျွန်တော်ချင်းလေးညှိပါရပြီနော်ဟုတ်ကဲ့တော့15ပါနော်15ပါပတန်ရေးထောက်တော့ပြောကြရေလို့တော့ဟာစားပြီးထုတ်လိုက်တော့ချစ်ရဲ့လို့တွေ့လားတွေ့လားဟဲ့ပတန်လာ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 ဒီမှာလာလာချင်းလိုက်ကာပေးဦးနော်ဖုန်းကိုချင်းလုံးလိုက်လည်းနဲ့ကာပေးတော့နားခုံယူပေးတာအလကားယူပေးတာမဟုတ်ဘူးဒီဘရောမိဝိုင်းပဲနော်ဟုတ်က3 5ဖြစ်သွားပြီပဲနော်ကျွန်တော်တို့မိဝိုင်းပဲနော်ဒီမင်းကနေရတော့ကျွန်တော်တို့နေရတော့ရှိန်းလေးကိုဘရောတစ်လုံးမိသွားပြီပဲနော်အပိနေပါလေဗျာအဲ့ချမ်းချင်းကောင်းလေချမ်းချမ်းချင်းချင်းရှိန်းလေးကြပါတယ်စစ်သရီပါမစစ်သရီပါဘမမူငါပြောလိုက်တာကကိုရူကစစ်သရီပြေပါတလားမမ5 3ပါဗျ5 3ပါအာဒီပါအဲ့တရီးတော့သူစစ်တရီးပြောပါပဲ။ဆောက်ပကြည့်တော့။ဒါကြုံသီးလို့ကြုံသီးလို့ကြုံမှတ်ပေးထားတာမင်းတို့ကိုပတရရဲ့ဒီကိုရီးအမှတ်ကနေပါတော့ပဲ။ဒါတော့စစ်တရီးပါ3 6 3 6 3 6ပါအော်ဟုတ်ပါပြီ။ဟုတ်။3 7ပါနော်3 7ပါ။ဘယ်လိုလဲ။ဓာတ်ပါ။အေး။ရရပေးလိုက်ပေးလိုက်ရအဲအရင်နဲ့ပေးလိုက်။7 3ပါနော်အရင်တို့စာပစ်တစ်လုံးထပ်ပေါက်သွားတယ်ဗျာနော်။မ7 3ပါ။ဟာရမလေးပေးလိုက်။အေးသူလေးသေးဘူးလေး။ဒါနဲ့များပြိုင်ဝဲလုပ်နေရဘာနဲ့လုပ်ရမှာလဲဗျ။ဟုတ်။ဒီတော့ကြာမှာ။ဒီကဖောင်းတိပဲကောင်းလေ။ဟာ။ဟာ။ဟာ။အဲ့လူကြီးကသိနေတာ။ဟုတ်လား။3 8ပါ။ဒါက3 8ပါ။ဟုတ်တယ်ကိုဒေတာပိုင်နော်ပတန်းတော့ဒါဆုံးရှုံးနိုင်နိုင်တော့ပျော်ရွှင်မှုတော့ပြီးရဲ့ဒုက္ခတွေလည်းပြီးတယ်ကောင်။ရအမလေးတော့ပြင်လိုက်ရဒီလိုပြင်။ဟာတော့မိသွားပြီဗျာ။တော့မိသွားပြီဗျာနော်အမကတော့4 8ပါနော်။4 8ပါ။ကဲအမက4 8ပါဗျာနော်။4 8ပြီပါဗျာ။4 8ဟာ။ဟေးဘာကျွန်တော်ရှင်းသမား။ဟုတ်။မဟုတ်ဘူးရပါတယ်3ခါ။ရှင်းလေး။အေးချောစဖို့။တော့8ပါ။8ဖို့ပါ။လောက်လိုက်ပြီ။ပုံမှန်ပါဗျာ။ပြည့်ညခိုင်သွားတာဗောတဲ့။မေဘာကတော့4 8ပါ4 8ပါအေးဒါကျွန်တော်တို့လေသုံးကောင်တင်တဲ့ကျွန်တော်တို့တခင်ကြီးပတ်တန်တင်ရဲ့ကျွန်တော်တို့ပထမအဦးဆုံးပွဲစဉ်เนาะပွဲငယ်ဖြစ်ပါလေဗျာเนาะ5 8ပါဘာကတော့5 8ဖြစ်သွားပြီเนาะပတ်တန်စားပစ်တစ်လုံးပေါက်သွားတယ်ဗျာစစ်စစ်8ပါဘရော့တစ်လုံးထပ်မိသွားတယ်ဗျာเนาะအမကတော့စစ်8ပါမ
Now got an 8 sip ball. 8 sip ball. This boy will be going with it. Now the boy will be going with it. Now the boy will be going with it. Come on, let's go. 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 Nak ada nice bah. Nice bah. Nice bah. Tuh lah buah. Apa dia bah? Tuh dia biang lah. Tanya ni pun. Tuh ni teh nak dia biar ni. Pro we why ya? No. Nak ada sit nine mah. Sit nine mah. Oh, okay bah aku ni no. Tanya, pama bah, biar bah no. Jangan tu bah. Ayam apa tu? Alu biar lah okay deh. Ayam apa tu? Ayam. Jadi buat video ini, di mana problem ini boleh sih umi biar, no? Seven nine mah? Seven nine. Okay, makar seven nine mah biar, no? Tapi kita dah nuar awak ni, mesti dah lah biar, no? Ini dia. Ah. Kau tak tahu, aku tahu ni, ni lah. ตัวไหนเดี๋ยวมึงเอาเงินเอาไหนไทก้าป่วยอ่ะป่วยที่ไหนเต็นท้ายไปเนาะไทก้าป่วยอ่ะป่วยที่เปล่ามาเลยลีลามงาลามดีกว่าเนาะทำไมซาเจนเอาพี่มาจะนายป่วยยังไงเราเก่งเลยไปเนาะจริงๆเราโจยกันมาแล้วแบบว่าหนีอ่ะเรามาก็รอเส้นไหนมาไปเนาะเส้นไหนมาเส้นไหนมา Nice seven ball. Ini adalah channel sejauh ini show tuh aku ada di pihak ni. Mana pihak yang soalnya channel kuat dah ya, no? Mana tu si dia? Lebih boleh sih, mana mana pihak soalnya. Macam tu let. Seven pi dua ibu, no? Adi sabit long bawa balik. Let seven bah. Oh, hari ni lagi dia. Lagi. Oh, macam mana? Cao balik, no? Sabit nanti long tap bawa ibu, no? Adi doa lo. Macam lo eleven seven mah. Eh, pergi ke long cao. Nanti long tap bawa ibu, no? Macam lo dua seven mah. Kau cakap aku tenar eh, nee. Kau tahu cakap lagi kan? Cakap lagi kan? Seven dua bah. Seven dua bah. Seven dua bah. Adi ke adi bah, hebat. Adi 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 mau bah. Adi yang seminggu bah, kan? Seminggu adi bah, adi yang seminggu bah. Dua seven mah. Beri sanggup. Ya, kau jual ni mana? เออไปเข้าเหรอที่ได้ขั้นนี่แล้วโอ้เซฟไปมาที่คุยจะเล่าอะไรกันบ้างเพื่อนเนี่ยไม่ดูหรอกต่อ เอ้ยจิ้มอะไรเปล่าเปล่าเราไม่เอาแกเนาะทำไมซาจิมาเลยพี่ช่วยตัวนั่นดูเปลี่ยนไม่ตัวพี่ตัวนี้เลยช่วยตัวนั่นดูเนี่ยช่วยตัวพี่นี่มีอะไรเปล่าเนาะทีนี้ช่วยตัวพี่นี่มีอะไรเปล่าเนาะเชนเลยก็ไม่เนาะเซเว่นมาเซเว่นมาโอเคว่าล้วนไปเลยอะไรพี่เราจะไม่ได้ดูเนาะปกติเราเลี้ยงยีสุดว่าอะไรพี่มาบ้างเนาะยีเลี้ยวมาเลี้ยงสุดเลยอะไรสุดอะไรมาเลี้ยงสุดยีเลี้ยวขอร้ายเข้าไปเนาะยีเลี้ยวอะกูยีสุดไป
你都东西上门了，东西上了嘛，老就专家接到门了。老爷，我那个帮你。反正你不要不要不要。这边好吧？他搞什么？啊？我忘记了。对，内衣，内衣，内衣。我白要的。嗯。奥奥迪 Pro 7为贵的，好了，没丢的。
ဖုန်းကလိုင်းလွင်ပေါ့ဗျာဒီဖုန်းတစ်လုံးနဲ့ရှိအဆင်ပြေပြီလေကဲဆာမစ်တက်ပါဝါရယ်เนาะဖုန်းเนี่ยလဲจ่ายอยู่ဆိုတော့လဲလိုင်းလွင်ရာလဲပွဲပွားကမလဲဘူးဆိုတော့ဒီဖုန်းนี่လဲသူ့ရဲ့တာဝန်ထမ်းဆောင်တာတော်တော်จ่ายပြီတနေ့တနေ့ကို4 50ပွဲမလဲလဲရက်ဆိုတော့ညာမဲ7 point ပါเนาะအေးမက7 point ပါဗျာเนาะ7 point ပါဟုတ်ကဲ့ပါကုဇဝင်းပြင်းစရာကြီးပါเนาะကျွန်တော်နောက်ပြန်ဒီပွဲပြီးကျွန်တော်တို့တော့မော်တယ်3ရောက်ငှားတာပါတယ်เนาะဟုတ်ကဲ့ပါဒါဆိုတော့မေရောမော်တယ်ဗာလဲရောက်အကလုံးပြီးပါဗျာเนาะမစ်လာခဲ့လိုက်ချင်းဝင်ဟုတ်လားဖတ်ချီဗျာကြည့်ပါဟုတ်လားမော်လည်းနေပွဲနေနေသက်သိမ့်နေရဗျာဟေးအေးอยู่ว่าจ้องญาติเตียนอ่ะป่วยเตียน4มาชื่อเลยเนาะ9 point ครับแม่เรา9 point ป่ะชมแค่ประมาณป่วยเตียนพี่เนาะด้วยเมรอเนี่ยพรอเรป่วยชื่อมั้ยเปียเนาะพี่ขจองตาเนี่ยอีนเล้ๆชื่อเลยเปียเนาะพี่มาญาติอยู่บ้านเนี่ยแม่ก็တော့လက်ပွိုင်းဖြစ်သွားပြီเนาะชื่อมั้ยเปียเนาะป่วยเตียน4มาဟုတ်တယ်ကိုသူရဲ့เนาะတရားလုံးကတော့ကြော်ကြီးပါပဲတို့တို့တရားလုံးကတော့ကြော်ကြီးပါပဲป่วยเตียน4ပြီးရင်တော့ပြင်းစားနားမယ်ပြောပြเนาะไทก้าเนี่ยနေတယ်ကိမေဗျာနော်နမင်းသားနားပြီးဟယ်လိုဟုတ်ကဲ့ဗျဟုတ်ကဲ့အေးဒီဘယ်မှာပြန်ပေးလိုက်မယ်ဒီအော်ဘုကန်းငါလာပါလားမလားလာတော့လာပဲလားလာလာဆိုတော့လာပြီးငါပြန်တတိငါလာရေဘုမြောင်းကောင်39ရက်ကွယ်လို့အမှတ်5စီလို့ပြောလိုက်တပင်ရွှေဒီလမ်းမပေါ်ပါလို့ဒီကားကလည်းပြောမှာလက်ပြုတ်တယ်မှာမင်းကဒါဆိုအစိုးရပဲရှိပြီးတော့ရတယ်ရတယ်နော်ပြောခိုင်းလိုက်နော်เจมป่วยอุ๊ยมันสงบแล้วมันสงบโหอย่าโหก็ก็ท่านเลยนะครับชีตาป่วยอ่ะโหไก่ป่วยพี่เราชื่อมั้ยโหนี่แหละทําเมซาหน้าจริงชื่อมั้ยโหชีตาป่วยก็เกมก็11โอเคป่ะครับโอเคป่ะโหเจ๊ดูป่ะแล้วก็กดตีฮะไปตีฮะไปเนาะตีฮะตีฮะไปจ้ะไลฟ์ปุ๊บมีน้องมาเปลี่ยนมาดูโอเคป่ะโอเคป่ะครับพี่ก็ซื้อนะไลฟ์ปุ๊บโอเคป่ะครับ11มาป่ะ11มาအော်ကိုတော်ကိုရဒီလိုပါပဲတစ်ဖက်သက်ကြီးသွားတာမဲနေရတာလေဒီအာရီတို့အသိနဲ့ဘယ်အသိနဲ့မှမကြချင်ဘူးဘူးနဲ့မှမကြချင်ဘူးသူကဘာလို့လဲဒါမကြချင်ဘူးပထမပွဲငယ်မှာတော့အေးပထမပွဲငယ်မှာတော့တကြီးပဒံသေးတော့လေတော့ပေါ့အတရာတော့15မိနစ်17မိနစ်ကျင်းနေသေးတယ်ကျင်းလို့မကောင်းဘူးသွားတယ်လိုက်ကိုချလို့တော့တော့တော့ဒီနေ့ကဘီလို့တော့ကိုချလာကဲဆက်ပြီးတော့လိုက်ပြေးမိတာများနော်ဒီကပွဲငယ်ခဏနေဒီကပွဲဆက်ကြမယ်နော်ကျွန်တော် light မဖြောက်ရဲတခါတောက်လျှောက်လိုက်တော့သဘောတူတော့ယူလာမှာလေ။ဟုတ်လား။ကျတိပဒိုင်းဖိုက်တာလေးကိုလေကျွန်တော်ပြီးပါတော့နော်။သဘောတူကန်။ဒီလေးပြီးသားတာရှိရဲ့ဗျာနော်။ဝင်ရအောင်။မနောက်ပါနဲ့။ပြီးရအောင်နော်။ဒီကနေ့တော့ဆုံးကြည့်လို့ရတော့ဒုက္ခ။ဒုက္ခမင်းမနေ။မျက်မရဲ့မျက်မကွာ။သဘောတူလား။ပြီးပါလေကန်တယ်။ကဲဒီဘွဲပြီးသွားရင်တော့ဘေးမေတော်နဲ့ပရော်ရယ်နဲ့ပွဲရှိမယ်ဗျာနော်ပရော်ရယ်နဲ့ပွဲရှိမယ်ခကြောင်းသားနဲ့အင်းရင်လေးယူဘန်နဲ့စင်ပြူတော်ပွဲမနှစ်ပိုင်းခတ်မယ်ဗျာမနှစ်ပိုင်းညခတ်မယ်ဗျာနော်ဝင်းစားချင်းပြီးသွားရင်တော့ကိုက်ကနဲ့31နဲ့ဘူဂလန်နဲ့တက်တစ်စနဲ့ဗျာနော်အယုတ်တယ်နဲ့လိုင်းသားရတက်နဲ့အဲကျွန်တော်ငငယ်တဲ့လေးစားအားကြတဲ့ကိုဘိတ်ရောက်ရှိနေတာဖြစ်ပါလေဒီရတော်တို့ခတ်မယ်ဗျာနော်ဒီနေ့ကျိုးတဲ့ပွဲတွေကောင်းနီးပန်းခတ်မယ်ဗျာနော်ပွဲစဉ်10ပွဲရှိပါတယ်ဆုံးသွားလားဟိုရခေါင်းထဲဟိုဘက်နေတာဆုံးသွားလားဆုံးသွားတယ်ဘယ်ကဟုတ်လားဆုံးသွားကဲကျွန်တော်တို့တုံးတဲ့ကိုကွင်းရဲ့ဘောင်းမြေနိုင်ဘက်ကွဲဟိုဗျာနော်ဥမောင်းပြုံးလွင်ယူဘက်နီလာနဲ့ဂျိုးဘရာဇာဗျာနော်အပယ်တို့ကလည်းမင်းအဖြည့်ထားတယ်ဗျာနော်နီလာနဲ့ဂျိုးဘရာဇာကတော့ UPPC နင်းမောင်းနဲ့တကားထုတ်လို့ပြန်ကြီးရဗျာနော်FA ကတော့ FA Sport 1နဲ့ FA Anaway ကတော့လည်းဝင်ရောက်အဖြစ်ပေးထားတယ်ဗျာနော်ဖေကမင်းကတော့ဖေကပတ်ရမင်းတပွဲခတ်ပြီးတော့သူ့ဘေးခတ်တော့မင်းအိတ်ချုပ်ပေးလိုက်မဝင်နေတော့လည်းမင်းတပွဲခတ်ပြီးသွားပြီဟုတ်တယ်မင်းပါလဲရှုံးပါပဲဟုတ်တယ်တကယ်
ငါပါရုံနေနဲ့တက်တာအောင်မယ်သူတို့ဟုတ်လားငါစားပစ်တိုင်ရလေးရှိတော့ကျပမကွင်းငင်မှာတော့လေသုံးအောင်တင်းရနိုင်ရရှိထားတယ်ဗျာနော်အလုတ်ကညဆိုင်တဲ့ကြဒါတတိယကွင်းငင်ပြန်ဆောက်အလုတ်ကညဆိုင်ဟုတ်ကဲ့ပါလားနော်ဒီမှာမင်းနဲ့ချိန်ထားတယ်ဗျာနော်လူချိန်ထားပါတယ်ဟုတ်ကောကဲနေကြီးဟုတ်ပါတယ်ပြီးထားပြီနဲ့ဘုရားဆယ်ဆယ်လဲဆယ်လက်ဝဲမောင်လက်အောင်ပါဒုညင်းလေးကောပါစားပြုဒါဒုတိယကွင်းငင်ဖြစ်ပါနော်လေသုံးအောင်တင်းနဲ့ကျွန်တော်သခင်ပတ်တန်နော်လာပြီမရှိပြီးသားတယ်69ကိုလောက်တာအေးတော့အတင်းအောင်နိုင်မင်းတို့စုငွေ10သိန်းနဲ့ဟလားကလေးပေါင်းရတယ်ဗျာနော်အမကဟုတ်တယ်ဒီတော့အတင်းကိုမင်းတို့ဒီ quarter မှာရှုံးထဲမှာမင်းတို့နိုင်သွားတယ်ဆိုရင်လားနောက်ဆင်းတက်သွားရင်10သိန်းဟုတ်လေကိုတက်နေတယ်ကိုပေးတာလေကျေးဇူးပေးပါဝင်ရမယ်နော်ဆိုင်ဆိုင်ပြတော်ပြတော်ဝမ်းလက်ပါဟုတ်ပါတယ်ဗာကြီးပြောရင်နော်ဒါအထင်မို့ကြောင်းဆက်ခက်လဲလူကတော့ပဲရှိမှာပဲနော်ဒါအထစ်ပွဲမို့တဲမှာလူ၄၀ဆယ်ယောက်တွေ့နေရတာဒီနေ့ပွဲတော့တရားအောင်ရှိဘာလို့လဲဆိုတော့မနေ့ဆိုးပွဲကဇန်ဝါလူတွေကဘောစီတွေများတယ်ဗျသူတို့တွေကဦးတော်မနေ့ကုန်းကုန်းထားအဲငါးထားငါးနေ့ခဏ၆ခဏလို့ချင်းဝရောက်နေငါရောက်တဲ့ချိန်ကမြဲအပူလေးတော့တစ်ခါကျရောက်သေးဘယ်တော့ရငါရကိုတို့ရတော့တယ်ဗျလက်ကူပါလက်တူပါညာတော်မနေကြတာသူနေတာဟုတ်တယ်ဟုတ်တယ်ညာတော်ရေးမရေးချစ်တည်သူကေဖတ်ပါရယ်ဗျာနော်လက်ပါသူလက်ပါဒီရှင်ရဲ့ဒီကိုကနော်ဟုတ်လားပြန်ပြီးတော့အဲ့လိုပြေးလို့ပြေးပြီးပါအောင်ဗျာနော်ကဲဒီကလာအပဲအနာဝဲကဒါလေးလိုက်လွင့်ပေးတာရယ်ဗျာနော်အပဲအနာဝဲကပြေးလေးရှိတယ်ဗျာနော်အိမ်မှာလည်းဝင်အောင်ကြည့်ရှုအပ်ပေးလို့ရတယ်ဗျာနော်ဘက်အယောကြီးချစ်သူဟိုဘက်ကတောင်းဆရာလေးအပေးရှိတယ်နော်ဟိုဘက်ကတက်စပေါ့ကလပ်ကလပ်ကလပ်ပေါ့လက်ပေါ်လေးလိုက်လွင့်ပေးရတယ်ဗျာနော်ဒီတော့ဒီဘုံပေါ်မှာနော် YouTube မှာလည်းသူ့ရဲ့ဟုတ်တယ်ခင်ဗျာသားသမားတွေရဲ့ interview လေးတွေအဲတင်ပြထားတဲ့ test ပေါ်လေးလိုက်လွင့်နေရတယ်ဗျာနော်ပြီးရင်တော့ရွှေချင်းလောင်းလည်းရှိရယ်ဗျာနော်အဲမှာသင်ပြရဲ့ပြည်လေးမှာဝင်အောင်ကြည့်ရှုလို့ရတယ်ဗျာနော်13ပါအေးတော့ခွဲရတယ်ဗျာနော်တော်ကြီးကိုပေါင်းပါလေမက3 1မှာမက3 1ဗျာနော်ဟုတ်တယ်ကိုကြီးဗျာနော်ဒီကောင်းတရားပြင်ရှင်းတော့တော်လေးပေါင်းပါဗျာပါသွားတယ်1 3 1 3ပါကြရပဲအင်းပနံပါတ်ကစပစ်ပြင်ရတာပဲနော်13ပါအေးဘယ်လိုဝင်ဘယ်လိုပြောလို့ဟုတ်ကဲ့ဟုတ်ကဲ့ဘယ်စဲလေးဟိုဘုတ်တူလည်းလောက်လာလားလက်ကိုလက်ကိုလက်လို့လာသူတက်ကြပဲမသိဘူးဗျအဲ့ဒါတော့နော်ဟိုထိုင်းစားတယ်ကိုအေးဘာလဲနော်နားမဟုတ်ဘူးဘုန်းတော်ကလည်းအေးလို့ဘာဖက်မှာဟာအေးပြရဒီမှာတောက်နေရှေ့ဘန်းနာပါမြေလံဝင်ရောချောချောတော့ဆားတာကွာရင်းတိတ်တိတ်နေတယ်တောက်မှာအရုပ်ဖုံးနေရှိရနော်ကာကွယ်ထားနော်ကြီးရလေးဆဲဆဲနာနာချင်းချင်းဆဲကဲအေးဝေးသွားတယ်ဗျာနော်ပြန်ရင်းလေးကောင်းပြီဝေးပါတယ်ဗျာဒီမှာ4 1 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60ချင်းခတ်တယ်ဘောလုံးကဲ့ပါလေနော်မျိုးလိုက်ဝဲက
ถ้าเขาจะได้เตรียมตีว่าล่ะวิชาเสียลีดีมั้ยจ้องเสียเหยจนซ้อเหยอ่องบันเหยอ่องลีเหยป่ะเนาะอยู่บัดเต็มมาเนาะจ้องเสียป่าได้เตยอ่ะအမကတော့8 1ပါဗျာနော်8 1လာ8 1မဆေ1မောသမလောက်ပါလားသမလောက်ပါဗျာ7 1မှာမဆေ7 1မောနော်အဲ့ဒီစာပေတစ်လုံးထပ်ပေါက်တယ်ဗျာနော်7 1မော7 1မောဒီအမ8 1ကျောင်17 17 ma 17 ma တော့ပြီမလို့ကုန်းလို့ဆိုရဟုတ်တယ်ဒီနားနဲ့ငါဝယ်တော့ပြီလားကိုယ်ကူမင်္ဂလာပါဗျာနော်ဒီမင်းမကောင်းဘူးညတောက်တာများဟုတ်လားမင်းဟုတ်ပါတယ်ဒီလေးငါကတော့7 1ပါဟမ်ဟောလက်ရွေးစီပဲမမလည်းရွေးနေလေရွှေစိတ်စုရှင်နေလေဗျာပူပူလောလောရတာအရှက်ခဲ့မှာအ3ယောက်လုံးရွှေစိတ်စုရတာလူတွေပဲဗျာမသိဘဲလို့ဒီလိုဟုတ်လားကျွန်တော်ရွှေစိတ်စုတွေအများကြီးရခဲ့တာဟုတ်လားတော့ကိုနေရတော့ဝယ်ရရန်ကင်းကနေပြီးတော့အိမ်မှာချိတ်ထားတာကြံပြန်ပြီเสียลีไฟเตอร์เสียลีไฟเตอร์อ่องเลยป่ะเนาะไม่ติดเลยเฮ้ยป่ะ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 เฮ้ยเฮ้ยเฮ้ยป่ะเซเว่นวันมาเซเว่นวันมาเซเว่นวันมาเว่นเว่นมาเอ้ยไม่เอาเลยครับแกมีลาบีครับครับเอ้ยป้องมาแล้วเก7เก็บไปได้แล้วมาตอกอ่ะครับมา7มาลาอยู่ป่ะโอเคครับเนาะตัวกูมาเน็ตติกเลยไอ้ตรงกลางอ่ะติกอ่ะสวยดีไปไม่จบเลยเนาะမက်3 7မှာ game က3 7မှာဗျာနော်ကဲဒီဘက်ပြီးသွားရင်တော့နောက်တော့ရှုံးထွက်ပွဲတင်တဲ့ဘက်ဖြစ်တဲ့ Blue Meadow နဲ့ Corridor ဘက်ရှိရမယ်ဗျာနော်ပို့အောင်ပါအကားလို့အရှေ့ထိုင်ပြီးတော့ပို့ပါပို့ပါကျွန်တော်ချင်းမကြည့်အောင်ဒါမှသူ့ကိုအဲ့ဒါကိုပြန်ကြောက်လေအရှိရထားတာလက်ကားထားတယ်လို့လားကာခိုင်းပို့တာဝေးသွားတယ်ဗျာနော်တပိကတော်ကြီးကောင်းတယ်ဗျာနော်ဝေးဝေးသွားပြီအဲ့လိုက်ရှေးလေးနဲ့အားပြလို့ရပါနော်အထည်ပြိတက်တယ်ပါခဲ့ပြီမော့မကတော့4 7မှာမက7 ma 7 4 ba 7 4 ba ไอ้โฟมัดตัดตัวอยู่เนาะอดิตัวก็อมัดตัดบาดิเออคอมเมนต์นี้ยีပြီးတော့လဲအပေးလို့ရပါတယ်เนาะမက8 4ပါမကတော့8 4ပါအေးမက9 4ပါเนาะ9 4ပါတိုက်နေတယ်
တိုက်နေရင်မင်းပြန်တော့ခါကအနေနဲ့လာပြီးတော့ဟေးဘီတော့မိသွားတယ်ဗျာနော်ရှင်ကြီးတော့မိသွားတယ်ဗျာအဲကျွန်တော်တို့ပွဲစဉ်နှစ်မှာဆိုရင်တော့ကျွန်တော်တို့ဒွေးမင်းတော့ကလပ်အသင်းနဲ့ကျွန်တော်တို့ဖလော်ဒါအသင်းဖြစ်ပါတယ်နော် moving ဖလော်ဒါအသင်းမှာဒီလေပို့လိုက်အောင်လေအဲအားလုံးစောင့်စောင့်နေရဲ့အီချာခွေးပါဗျာနော်ပို့ပြန်ပြီထိုင်နေအားပေးနေပါတယ်ဟုတ်ကဲ့ပါနော်ဦးချစ်မောင်ရဲ့ကိုလိုင်မင်းထိုင်အပျော်ဆော့တာလာတယ်ဟုတ်ပါပြီနော်ဒါအပျော်ဆော့တာပါကျွန်တော်မိသားစုပြိုင်ပွဲလေးပေါ့နော်အပျော်လေးပါပဲဒီဘောလည်းမိသွားပြီစိန်လေးဟာမိသားတို့လုံးလာပေါင်းနေတယ်11 4ပါ11 4ပါကင်မကတော့11 4ပါ11 4အဲဒီဘွဲပြီးတော့ကျွန်တော်ဒွေးမင်းတော့အသေးနဲ့ဖလော်ဒါအသေးဖြစ်ပါတယ်ဘွဲစင်ဖြစ်ပါအိုကေဒါပဲပေါ့သွားပြီနော်ပေါ့သွားပြီဗျာ12 4ဖြစ်သွားပြီဗျာနော်အမကတော့12 4ပါတော့ကောင်ကန်လိုက်တော့ကြောက်လို့ရအောင်မတရားကိုယ်ကိုယ်ဝင်ထွက်တာဟုတ်ကဲ့ပါကိုပြည့်စုံရေနော်မကတော့ဟုတ်ဖို့ဖြစ်သွားပြီနော်ဖြစ်သွားပြီဝေတလုံးမမှုဒီစားလို့ဟုတ်ကဲ့ပါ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 ဟ
ကဲဘရောမိထားပြန်ပြန်နော်ကဲတန်းနိုင်တယ်ဒီပါမလို့ကဲဟောရှိပြန်လို့ဟုတ်ဖိုက်ပါဟုတ်ဖိုက်ပါကဲအတေးပိုက်ထောက်ပြီးကြာလိုက်နော် point 5ဖြစ်သွားပြီနော် point 5ပါစာပဲ point 5ကြာလိုက်ပါ point 5ပါကဲကြာသေးတယ်နေပြီးသွားတဲ့အတွက်
အားလုံးပဲပြီးဆုံးလို့သွားပါပြီနော်တခင်ကြီး